ဲပဲကျွန်တော်ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါခင်ဗျာ။အိမ်တွင်းအလှဆင်လုပ်ငန်းကိုစိတ်ဝင်စားတဲ့သူတွေအတွက်မြန်မာဘေးအန်ဒီကို2090ပွဲကိုအော်တိုဘာလ3ရက်နေ့ကနေ9ရက်နေ့အထိရန်ကုန်မြို့ Fortune Plaza မှာရှိတဲ့မြန်မာ Expo မှာကျင်းပပြုလုပ်သွားမှာပဲဖြစ်ပါတယ်။ဒီပွဲအခမ်းအနားနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲကိုတော့ဒီနေ့ Novotel Hotel မှာကျင်းပပြုလုပ်လျက်ရှိပါတယ်။မြန်မာဘေးအန်ဒီကို2090မှာဘလို့အကြောင်းအရာတွေပါဝင်လဲဆိုတာတော့ဒီနေ့အစီအစဉ်ကိုဆက်လက်လိုက်ပါကြည့်ရှုအားပေးကြပါအောင်ခင်ဗျာ။ဘေးအန်ဒီကော2090တင်းစာရှင်းလင်းပွဲအခမ်းအနားမှာထိတ်ကြားထားတဲ့ဧည့်သည်တော်များ၊တာဝန်ရှိသူများနဲ့မီဒီယာအသီးသီးမှပုဂ္ဂိုလ်များတက်ရောက်ခဲ့ကြပါတယ်။အခမ်းအနားအစီအစဉ်ကသက်ဆိုင်ရာတာဝန်ရှိသူများကအဖွဲ့အမှားစကားအသီးသီးပြောပြကြပါတယ်။ဆင်းရဲသက်တို့ရုပ်ရည်ရေးစားဆိုတာထိတ်မှန်တာပြောရပါမယ်။အထုတ်ကံများနဲ့ကြိုးပမ်းခြင်းများပြုကြပါမယ်။ဒီ IC Vex ကံဒီရဲ့ကျွန်တော်တို့ Billion Deco 6th Edition ကျွန်တော်တို့ရပွဲအတွက်ဒီ press conference ကိုကိုယ်စားဝတ်တင်လို့ရဲ့ကိုစားကျွန်တော်တယောက်ပဲတယောက်စကားပြောမရတဲ့အထူးချစ်ကြည်ရှိပါတယ် Myanmar is one of the countries in ASEAN that has growing demandICBus ဆိုတာလည်းနိုင်ငံတကာမှာတော့ကျွန်တော်ကုန်စီပြပွဲတွေလိုက်လံကျင်းပနေတဲ့ international standard ဖြစ်တဲ့ company တစ်ခုအကြီးဖြစ်ပါတယ်ခင်ဗျ။ဒီလို company ကနေပြီးတော့အခုလိုမြန်မာပြည်တန်တက်ကော2019ဒီမှာလာကျင်းပတဲ့အတွက်လည်းဒါအရင်လည်းကုန်ပြီးပါတယ်တဲ့။ကျင်းပလာလည်းဒါ6ကြိမ်မြောက်ဖြစ်ခဲ့ပါပြီခင်ဗျ။အရင်အခောက်တွေတော့လည်းအချင်းချင်းအောင်မြင်မှုတွေရရှိခဲ့ပါတယ်။အခုမြန်မာပြည်တန်တက်ကောကျွန်တော်အဓိကဆောက်လုပ်ရေးနဲ့ကျွန်တော်တို့ decoration ဘိုင်းကိုကျွန်တော်အဓိကဦးစားပေးပြတဲ့ကုန်စီပြပွဲဖြစ်ပါတယ်ခင်ဗျ။ဟိုထိုင်းနိုင်ငံကနေပြီးတော့လည်းဒီဆောက်လုပ်ရေးနဲ့ပတ်သက်တဲ့company တွေ40ခန့်ဒီနေ့ပွဲမှာဒီပွဲမှာ live ပတ်သက်မှာဖြစ်ပါတယ်ခင်ဗျ။မြန်မာပြည်မှာရှိရကျွန်တော်ဆောက်လုပ်ရေးနဲ့ကျွန်တော်ဒီဟို decoration လုပ်တဲ့ company လုပ်ငန်းရှင်တွေလည်းဒီပွဲမှာလာရောက်ကြဖို့အတွက်လည်းအားလုံးကိုဖိတ်ခေါ်ချင်ပါတယ်။ဒီပွဲကနေပြီးတော့ပဲကျွန်တော်ဒီ business ဒါစီးပွားရေးအတူလုပ်တဲ့မိတ်ဖက်တွေလည်းရရှိသွားမယ်လို့လည်းကျွန်တော်မျှော်လင့်ထားပါတယ်ခင်ဗျ။တက်ရောက်တဲ့ဒီအတွက်ဒီစီရင်နဲ့မြန်မာဘေးအန်ဒီကော2090 high net ခေါင်းဆောင်ဖြင့် panel discussion ကိုလည်းပြုလုပ်ကျင်းပခဲ့ပါတယ်။ပြုစုကားတွေဆိုတော့ကျွန်တော်ဒီအဆောင်အုံလေးရဲ့ design ပေါ့နော်။ဥပြရည်ရဲ့ design ကိုလုပ်တဲ့ professional တွေပေါ့။အဲ့တော့ကျွန်တော်တို့ဒီ professional တွေမှာကျွန်တော်မိဖက်ဖွဲ့စည်းရှိတယ်။ဥပမာကျွန်တော်က architect တွေမှာကျွန်တော် engineer တွေကကျွန်တော်မိဖက်ဆက်စည်းပေါ့။နောက်ဆောက်လုပ်ရေးလုပ်ငန်းရှင်များဆိုတာလည်းကျွန်တော်တို့မိဖက်ဖွဲ့စည်းတွေပေါ့။နောက်တစ်ခုကတော့ကျွန်တော်တို့ဒီဆောက်ရည်ဒီဇိုင်းအပြင်သူကဟိုဆောက်လို့ရည်ပစ္စည်းပေါ့ဘယ်လိုမှမကြည့်ရတယ်ကလည်းမရှိလို့ရှင်ဆောက်မှဆောက်လို့မရဘူးလေအဲအဲ့တော့ခါကျတော့အခုဒီမှာပြည်မြန်မာပြည်တွင်တကောကကျတော့သူကဒီကျွန်တော်တို့ဆောက်မယ်ဆောက်ရည်ရဲ့ဒီဘယ်လိုမှမကြည့်ရတယ်ပေါ့နောက်တစ်ခါတော့ဒီအဒီယာနဲ့ဒါကောရီရှိတဲ့မကြည့်ရတယ်ကိုသူကဒီ supplier တွေစုစည်းပြီးပြမယ်ပွဲဖြစ်တာပေါ့ပြမယ်ပွဲဖြစ်တော့ခါကျတော့ဒီမှာဆောက်ဆောက်ချင်တဲ့ဒီကလည်းဟိုအခုလက်ရှိအခြေအနေမှာဘလူးပစ္စည်းတွေရှိနေလဲပေါ့နော်ဘလူးပစ္စည်းတိုးတက်ပြောင်းလဲရှိနေလဲဆိုတော့လေးလာလို့ရတယ်လို့ကျွန်တော်ဒီဇိုင်နာတွေကလည်းဒီမှာရှိနေတဲ့ပစ္စည်းကိုလေးလာလို့ရတာပေါ့အားကြောင့်မလို့ကျွန်တော်ကဒီပွဲမှာပါပဲပြီးပွားပြီးတော့ပြတာတော့အဝင်လာဖြစ်ပါတယ်concrete department DOA group of company ကတာဝန်ရှိသူများမှာလေ special dot အစီအစဉ်မှာပါဝင်ဟောပြောခဲ့ကြပါတယ်เราบอกว่าผลิตภัณฑ์ของเราเนี่ยจะเป็นส่วนหนึ่งในการช่วยให้งานเมียนมาบิวเอ็นดีเวลเลอร์ရဲ့အဓိကအရွယ်ချက်ကပေါ့เนาะမြန်မာနိုင်ငံမှာထိုင်းနိုင်ငံမှာရှိတဲ့ဒီ construction တွေ construction company တွေပြီးတော့ဒီ South Asia မှာရှိတဲ့ပေါ့เนาะဒီ construction company တွေအားလုံးကနေပြီးတော့ဒီ construction တွေ furniture company အားလုံးကနေပြီးမြန်မာနိုင်ငံမှာဒီပေါ့เนาะဒီ business partner အနေနဲ့လာရောက်ပြသပြီးတော့ဒီသူတို့ရဲ့ product တွေကိုလာပြီးတော့မိတ်ဆက်တဲ့ပွဲဖြစ်ပါတယ်ခင်ဗျဒီနေ့မှာပေါ့เนาะအဓိကပြောင်းလဲရဆိုလို့ရှိရင် seminar session တွေပေါ့เนาะဒီ seminar session တွေအားဆိုလို့ရှိရင်ねဒီပေါ့ဒီသူတို့ဒီမြန်မာနိုင်ငံမှာရှိတဲ့ AGTI တို့လို့ပြီးတော့ AMA တို့လို့မျိုးပေါ့เนาะဒီသူတို့ architecture နဲ့ပတ်သက်တဲ့အဖွဲ့အစည်းတွေကနေပြီးတော့လာရောက်ပြီးတော့ seminar ပေးမယ်ပြီးလို့ရှိရင် SCG ကနေပြီးတော့ workshop တွေတခုလုပ်မယ်ပေါ့เนาะအဲ့ဒါတွေကိုဒီနေ့မှာပို့ပြီးတိုးလာပါတယ်တဲ့
ဒီဘက်မှာလာတဲ့နေလာလာရမယ့်အဖွဲ့စီတာပေါ့နော်ဒီ architecture ဘိုင်းနေပါမယ်ပြီးလို့ရှိရင်ပေါ့နော်လာမယ့် visitor တွေအနေနဲ့ဆိုလို့ရှိရင်တော့ဒီ construction နဲ့ပတ်သက်ပြီးတော့ company တွေပါမယ်ပြီးလို့ရှိရင် furniture တွေပါမယ်ပြီးလို့ရှိရင်ကိုအိမ်ကိုပစ်အိမ်ကိုအလှဆင်တဲ့လူရှင်တွေပါမယ်ပြီးလို့ရှိရင်ဒီ importer တွေပါမယ်ဒီပေါ့လာလာရပြီးတော့အစင်ဖြန့်ဝေမယ့်ကို production တွေကို producer တွေပါမှာပေါ့နော်ဟုတ်ကဲ့ပါခင်ဗျာဒီပွဲလေးကပေါ့နော်လာမယ့် October လ3ရက်နေ့ရက်နေ့9ရက်နေ့ထိ Fortune Plaza မှာရှိတဲ့ရန်ကုန် Expo Hall မှာကျင်းပမှာဖြစ်ပါတယ်တဲ့အဲ့ဒီပွဲမှာဆိုလို့ရှိရင်ကျွန်တော်တို့က free of charge ပေါ့နော်ဒီဝင်ကြီးလည်းမပေးထိပါဘူးတဲ့ပြီးတော့ဒီမီဒီယာရဲ့တဆင်လည်းဒီပြည်သူတွေကိုတွားပြီးတော့ဒီကနေပြီးတော့ထုတ်လင်းပေးပါလို့ပြောချင်ပါတယ်တဲ့နောက်ဆုံးမှာတော့အမတ်တရားအနေနဲ့ဒုသက်ပုံလည်းယူခဲ့ကြပြီးအခမ်းအနားကိုအောင်မြင်စွာယူသိမ်းခဲ့ပါတယ်ပြည်ထောင်စုမြန်မာပေးအန်ဒေါက2019ပြပွဲမှာဆိုရင်တော့ဒီတွင်ပြည်မှာမှအိမ်တွင်းလှဆင်ပစ္စည်းများဆောက်လေလုပ်ငန်းသုံးပစ္စည်းများနဲ့ပြည်သူကလည်းဆောက်လေလုပ်ငန်းများမှာပါဝင်ပြသမှာဖြစ်တာကြောင့်မို့လို့ပြည်ထောင်စုများလာဟုတ်ကြည့်ရှုကြပါလို့ကျွန်တော်ဒီအစီအစဉ်ကနေပြောဖိတ်ခေါ်လိုက်ပါတယ်ကြည့်ရှုအားပေးတဲ့ပြည်သက်တွေကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ